မင်္ဂလာပါရှင် Local News Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ခုတင်ဆက်ပေးတော့မယ့်သတင်းအကြောင်းအရာတွေကတော့ကလေးချင်းထောင်ကပြန်လွတ်လာတဲ့စစ်သား16ဦးထောင်ပိုးဝါမှာပြန်ဖမ်းခံရဆိုတဲ့အကြောင်းအရာနဲ့တူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါရစေ။စကိုင်းတိုင်းကလေးမြို့ချင်းထောင်မှာချင်းချနေတဲ့စစ်သား16ဦးဒီဇင်ဘာလ9ရက်နေ့ဒီနေ့မှပြန်လွတ်လာပြီးထောင်ပိုးဝါမှာစေအုပ်စုကပြန်လည်ဖမ်းဆီးသွားတယ်လို့အချင်းထောင်နယ်နေဆက်သူတွေကပြောပါရစေ။ကလေးထောင်ကနေပြန်လည်လွတ်မြောက်လာသူ16ဦးဟာစစ်စည်းကမ်းဖောက်ဖျက်လို့ထောင်ထဲချခံရတဲ့စစ်သားတွေဖြစ်ပြီးအမျိုးသားတွေဖြစ်တယ်လို့ဆိုပါတယ်။သူတို့အားလုံးဟာဒီဇင်ဘာလ9ရက်နေ့ဒီမနက်မှပြန်လွတ်လာပြီးစေအုပ်စုကထောင်ပိုးဝါမှာကားနဲ့တင်ပြီးပြန်ဖမ်းဆီးသွားတာဖြစ်တယ်လို့အတင်းထောင်ထဲနေဆက်သူတို့ကပြောပါတယ်။ဒီနေ့လူငယ်ပေးတဲ့စစ်စည်းကမ်းဖောက်ဖျက်သူတွေဒီပေါ်စစ်သားတွေပေါ်ထောင်ချတဲ့သူတွေ16ယောက်ပါတခါတည်းစစ်သားတွေပြန်ဖမ်းသွားတယ်စစ်မှုထမ်းဖို့ပြောတာပဲ။အရင်ကတော့ရဲစီကံဖောက်ဖျက်သူလွတ်ဖူးတယ်။အခုကတော့စစ်သားတွေပဲလွတ်တော့ဒီလိုထောင်ချစစ်သားတွေကိုလွတ်ပြီးပြန်ဖမ်းဆီးတာဟာစေအုပ်စုကစစ်တိုက်ခိုင်းမှုအတွက်ဖြစ်မယ်လို့ဒေသခံတွေနဲ့ဒေါ်လိုင်းညာစုတွေကပြောပါရယ်။စစ်ပြေးရဲပြေးစီကံဖောက်အရင်ကတော့ထောင်တော့ချရပေါ့။အခုကတော့အေးအေးယူတာမတွေ့တော့ဘူး။တိုက်ပွဲတွေမှာပြန်သုံးတာတွေ့ရတယ်။အခုပြန်ဖမ်းတာကလည်းစစ်တိုက်ခိုင်းမှုပဲဖြစ်မှာ။မင်းအွန်လိုင်းဦးဆောင်တဲ့အာနာတိုင်းစေအုပ်စုဟာသူတို့အတွက်အသေးခံပြီးစစ်တိုက်ခိုင်းဖို့စစ်စည်းကမ်းဖောက်ဖျက်မှုနဲ့ထောင်ချထားတဲ့စစ်သားတွေကိုဒီနေ့လူငယ်ချမ်းသာဝင်ပေးကပြန်ဖမ်းခေါ်သွားတယ်လို့စစ်အုပ်စုတိုင်းဝိုင်းကဆိုပါတယ်။ဒါပြင်စစ်တပ်အတွင်းမရှိတော့ဘဲခွင့်မဲ့ပြက်ကွက်နေသူတွေနဲ့စစ်ပီးတွေကိုလည်းပြန်လည်ခံမယ်လို့စစ်အုပ်စုကဒီဇင်ဘာလ၄ရက်မှာအသိပေးကြေညာထားပါတယ်။ကလေးမျိုးမှာတော့ဆက်အာနာသိမ်းပြီးနောက်ပိုင်းစစ်အုပ်စုဖမ်းဆီးထောင်ချထားတဲ့နိုင်ငံရေးတက်ကြွလှုပ်ရှားသူ CDM နဲ့အရသာပြည်သူစုစုပေါင်း1500ကျော်ရှိပြီးပြန်လည်အဲ့ဒီစစ်အုပ်စုရဲ့ဥပဒေမဲ့ဖမ်းဆီးထောင်ချခဲ့သူတွေကတော့ပြန်လည်လွတ်မြောက်လာတာမရှိသေးဘူးလို့ဒေသခံတွေကပြောပါတယ်။ဆလဘီဘုတ်ပြင်းမှာဆိုင်ကယ်ဆီးလာတဲ့လေမယားနှုတ်ကိုတနက်နေ့ပြစ်ခံရလို့အမျိုးသမီးတေဆုံဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။ဘုတ်ပြင်းမြို့နယ်မှာဆိုင်ကယ်ဆီးလာတဲ့လေမယားနှုတ်ကိုအမည်မသိလူတစ်စုကတနက်နေ့ပြစ်ခတ်ခဲ့လို့အမျိုးသမီးဖြစ်သူတေဆုံခဲ့တယ်လို့ပြစ်ခတ်ခံရတဲ့သူနဲ့နှိဆက်သူဒေသခံကပြောပါတယ်။အခုလာလေရနေကမနက်9နာရီဝန်းကျင်မှာပြစ်ခတ်ခံရတာဖြစ်ပြီးပြစ်ခတ်ခံရသူတွေကကော့ဗမာကျေးရွာဦးစုအေးမြတရားရွာမှာနေထိုင်တဲ့ဦးခင်ဦးနဲ့ဒေါ်ဆန်းကျူတို့လေးများဖြစ်ပါတယ်။ဘုတ်ပြင်းမြို့နယ်ကရတူရီမြို့ဟန်ကပြူကျေးရွာဦးစုနေကတောင်တကုံစီအောင်ပြိုခဲရှိလမ်းမပေါ်မှာ၎င်းတို့ဆိုင်ကယ်စီလာချိန်တွင်အမိမသိလူတစုကတနက်တုံးနဲ့လာရောက်ပြစ်ခတ်ခဲ့တာလို့အစိုးရလေးများနဲ့နေဆက်သူကပြောပါတယ်။သူတို့ကပြန်လည်ရဖို့ရှိတဲ့ငွေကြေးတွေနဲ့ပတ်သက်ပြီးတရားစွဲထားတဲ့တရားရုံးကိုတွားရောက်ချိန်မှာပြစ်ခတ်မှုဖြစ်ပွားခဲ့တာလို့အိန်းကြီးချင်းတွေကပြောပါတယ်။အဲ့ဒီပြစ်ခတ်မှုကြောင့်အမျိုးသမီးဖြစ်သူဒေါ်ဆန်းကျူဟာနေရာမှာနေပွဲချင်းပြီးတေဆုံသွားခဲ့ပြီးအမျိုးသားဖြစ်သူခင်ဦးကတော့ဦးကောင်းတရားနဲ့ရန်ကုန်စေယုံကိုတက်ရောက်ကူတာနေတယ်လို့သိရပါတယ်။ဦးခင်ဦးကတရိယာနေပြီးဖြစ်စဉ်သေးစိတ်တော့သူပြန်ပြောပြနိုင်တယ်ပြစ်ခတ်တဲ့သူကမျက်နှာဆွဆွထားတယ်စစ်သားလည်းမဟုတ်ဘူးရဲဘော်လည်းမဟုတ်ဘူးရဲသားတွေပဲလို့သူပြန်ပြောပြတယ်လို့နေဆက်သူမျိုးသားကပြောပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးရွာသားတွေကထင်ကျေးမျိုးမျိုးပေးနေကြတာတွေရှိနေပြီးကရတူရီမျိုးနဲ့ရဲစခန်းကနေစုံစမ်းနေဆဲဖြစ်တယ်လို့ကနဦးသိရပါတယ်အဆိုပါအမှုကင်းဖြစ်ပွားခဲ့တဲ့နေ့လယ်7နာရီဝန်းကျင်မှာပဲပုံပြင်းမျိုးနဲ့ပြည်ကြီးတခုမျိုးရတနာပုံလမ်းမှာအမျိုးသားတအုပ်စီလာတဲ့ဆိုင်ကယ်ကိုစစ်ကောင်စီတပ်သားတွေကတနက်နေ့ပြစ်ခတ်ခဲ့တဲ့အတွက်နှစ်ဦးသေဆုံးပြီးတဦးဖမ်းဆီးခံခဲ့ရတဲ့ဖြစ်စဉ်ဖြစ်ပွားခဲ့ပါတယ်။ဆလဘီပသိမ်မြို့နယ်အတွင်းရှိကျေးရွာချို့တွင်ပြည်သူစစ်သည်နှံတရံမဲနှိုက်ခိုင်ဆွဲအကြောင်းအရာကိုတင်ဆက်ပေးပါမယ်။အေရီတိုင်းပသိမ်မြို့နယ်အတွင်းရှိကျေးရွာအုပ်စုများတွင်ပြည်သူစစ်သည်နှံအတွက်လူသုံးဦးစီရင်ပေးရန်စစ်ကောင်စီကဒီဇင်ဘာလအတွင်းညွှန်ကြားလာတာကြောင့်အုပ်ချုပ်ရေးမှူးများမဲနှိုက်ရွေးချယ်နေရကြောင်းသတင်းရရှိသည်။အုပ်ချုပ်ရေးမှူးကတအိမ်တယောက်အစည်းအဝေးခေါ်ပြီးမဲနှိုက်ပြီးရွေးတော့မဲပေါက်တဲ့သူကခီးမသွားရဘူးပြည်သူစစ်တန်းခေါ်ရင်မဖြစ်မနေတက်ရမယ်တင်းနဲ့နှစ်ပတ်ကြာရင်သူ့မိသားစုစားတောက်ဖို့ရွာကစီစဉ်ပေးရမယ်လို့ပြောတယ်ဟုပသိမ်မြို့နယ်အတွင်းမှာကျေးရွာဒေသခံတို့ကပြောပါတယ်ဒီဇင်ဘာလ6ရက်နေ့တွင်ပသိမ်မြို့နယ်အတွင်းမှာရွာသည်ကျေးရွာအုပ်စုတွင်ပါဝင်သောကျေးရွာများတွင်ပြည်သူစစ်တန်းတရံအတွက်အသက်30နဲ့50ကြာအမျိုးသားများကိုတရွာလျင်3ဦးရရှိရန်အတွက်အုပ်ချုပ်ရေးမှူးများကအမဲနှိုက်ခိုင်းပြီးမဲပေါက်သူများကိုပြည်သူစစ်ဖြစ်စရင်ပြုစုကစစ်ကောင်စီထံပေးပို့ခဲ့ခြင်းဖြစ်သည့်စစ်ကောင်စီကကျေးရွာများတွင်ယာယီမှုဆိုင်မှုအယံမိသက်ပြည်သူလုံခြုံရေးများဖွဲ့စည်းခိုင်းပြီးယခုပြည်သူစစ်တပ်ဟုဆိုကာထက်မှန်မဲနိုင်ခိုင်းတဲ့အတွက်အထုကျေးရွာများတွင်မဲနိုင်ဖွဲ့စည်းလိုက်ရခြင်းဖြစ်ကြောင်းကျေးရွာအထုရေးဖွဲ့ဝင်တို့ကပြောသည့် AR Return တွင်စစ်ကောင်စီတပ်ဖွဲ့များအင်အားနှင့်လာသောကြောင့်ရဲတရင်ပေးများကိုပြည်သူလုံခြုံရေးအဖွဲ့ဖွဲ့စည်းပြီးကင်းလှည့်ခိုင်းခြင်းအစည်းအဝေးဆရာတွင်ပါဝင်ခိုင်းခြင်းများပြုလုပ်နေပြီး
လက်ရှိကျေးရွာအုပ်စုများကိုရွာလုံးကျွေးအမြေခံပြည်သူဆက်အနေဖြင့်ထပ်မံဖွဲ့စည်းရန်ပြင်ဆင်နေခြင်းဖြစ်နိုင်ကြောင်းဒေသခံများကသုံးသပ်ကြသည်။အပိနောက်စမှုအတွက်ကျေးဇူးတင်ပါတယ်ရှင်။